Minglava, Khonumthung Radio season and it's also like pare. Khonumthung Radio yet needs in the Dinigo Dinsep Pitama Pipare. Dinit in Sapi made the Dinigaro. Pamunema, Ziwe Pianare, Mutana U, we shoot the Piacangiavare. Sikonsi Taka, Galimune, Tamanga, Shadow Giago, Dudiaji, Michu Piaci Gabare. Sagain Dine Train, Lenin Eka, Mian Pampo, Pebo, and UGC go down so like pare. Yamanangama, Mimu Manjang, Dona Drain, Kaleri Pawe. ဒီဆုံးသူတရားရှိလာခဲ့ပြီလို့ကုလသမဂ္ဂကထုတ်ပြန်လိုက်ပါတယ်စစ်ကောင်စီရဲ့ပြုလုပ်တဲ့ကြောင်းမြင့်ယတနာပြပွဲမှာဝယ်ယူသူတွေကိုခိုးရပါပစ္စည်းလက်ခံမှုနဲ့အညီကြီးအစိုးရကအရေးယူမယ်လို့ကြေညာလိုက်ပါတယ်စတဲ့တဲ့တွေကိုတင်ဆက်ပေးသွားပါမယ် ခုဆုံးတင်ဆက်ပေးမယ့်သတင်းကတော့မကွေတိုင်းပေါ့မြို့နယ်မှာ ပြီးခဲ့တဲ့မေလ16ရက်နေ့ညကပေါ့မြူကနေကားနဲ့ဈေးဝယ်ပြီးပြန်လာတဲ့အမျိုးသားနှစ်ယောက်ကိုမျက်နှာဖုံးဆွတ်ထားတဲ့သူတွေပါဝင်လူတစုကမိရှုတက်ဖြတ်လိုက်တယ်လို့သိရပါတယ်။ပေါ့မြူနယ်အမြင်ကြီးမြောက်ဖက်ကြီးရွာကဥမောင်ကြီးဇနီးမြင်းနဲ့တမက်ဖြစ်သူကိုကျော်သူမင်းတို့ပေါ့မြူကနေဈေးဝယ်ပြီးပြန်လာခဲ့ပါတယ်။အဲဒီနေ့ညကိုနိုင်လောက်မှာဝါတော်ရွာအနောက်ဖက်ရောက်အရက်ဝတ်နဲ
သူတို့နှစ်ယောက်ကိုတနက်နေ့ပြသက်ပြီးမှကားပေါ်တင်ပြီးမိရှုတာလားဒါမှမဟုတ်ကားပေါ်မှာပဲရှင်လက်မိရှုလိုက်တာလားဆိုတော့တိကျမသိပါဘူးဒေသခံတို့ကမနေ့မေ18ရက်နေ့ညနေ4နာရီလောက်မှာတွားကြည့်တော့နှစ်ယောက်စလုံးမီးလောင်ပြီးတေဆုံနေတာတွေ့ရတယ်ကျွန်တော်တို့ရောက်သွားတဲ့အထီးကိုကားကမီးလောင်နေတော့မဲသူတို့လုံရက်ကတော့တော်တော်ကိုရက်ဆက်ရုပ်မှလွန်ပါတယ်လုံးဝကိုလူမဆန်ဘူးသူတို့လုံရက်ကတကယ်ကိုရက်ဆက်ကြမ်းကြုတ်လွန်တယ်လို့ပြောပါတယ်ဥမောင်ရဲ့ဇနီးဖြစ်သူဟာလည်းခင်ပွန်းဖြစ်သူနဲ့တမတ်ဖြစ်သူမိရှုတက်ဖြတ်ခံရတာကိုယုတ်တရတွေ့လိုက်ရတော့စိတ်ဖောက်ပြန်တယ်လို့ဖြစ်နေပြီးတော့ဖြစ်စဉ်အသေးစိတ်ကိုမေးမြန်းရတာတိတ်အဆင်မပြေသေးဘူးလို့ဆိုပါတယ်။ဒေသခံပြည်သူတို့ကဒီနေရာမှာကတစ်ချိုကုန်းရွာကပြူစောထီတွေပဲမကြာခဏစစ်စစ်မေးမြန်းတာတွေလုပ်တယ်။သူတို့လိုချင်တဲ့ပစ္စည်းတွေကိုယူတယ်ပြည်သူတွေကိုလည်းနေလန့်ပြီးစစ်စစ်မေးမြန်းတာတွေလုပ်တယ်။ဒါကြောင့်မို့ဘယ်အဖွဲ့အစည်းကလုပ်တာမှမဟုတ်ဘူး။တစ်ချိုကုန်းပြူတွေပဲလို့ပြောပြတယ်လို့ပြောပါတယ်။ပေါက်တောင်ပိုင်းပျောက်ကြားတပ်ဖွဲ့ SPGF ရဲ့သတင်းနဲ့ပြန်ကြိုက်တာဝန်ခံကိုနဂါလေးကအခုကိစ္စကကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့တွေလုပ်တာလုံးဝမဟုတ်ပါဘူးဒီနေ့မြန်မာတို့ပြူစောထီတွေကြီးစိုးတဲ့နေမျိုးဖြစ်တယ်ဒီကိစ္စကတစ်ချို့ကုန်းပင်ထောင်ရွာကပြူစောထီတွေချက်စားနေမျိုးဖြစ်လို့ဒီလူတွေပဲလုပ်တာပါကျွန်တော်အနေနဲ့ပြောရရင်တို့ကပြည်သူလူထုကိုလက်နက်အားကိုပြီးအနိုင်ကျင့်တယ်လို့မြင်နေဗျကျွန်တော်တို့ပြည်သူတွေကဘယ်နေရာတွတ်တွတ်မလွတ်လပ်တော့ဘူးအမြဲတမ်းကြောက်စိတ်တွေနဲ့ပဲဘဝကိုရပ်တည်နေရတဲ့ပုံစံမျိုးဖြစ်နေတယ်လို့ပြောပါတယ်ပေါက်မျိုးအောင်ချမ်းသာရက်ကွက်ဇေယျနာမှာလဲပြီးခဲ့တဲ့မေလ9ရက်နေ့မနက်8နာရီလောက်ကစစ်ကောင်စီတပ်သားတွေနဲ့ပြူစောထီပူပေါင်းတပ်ဖွဲ့တွေကဈေးသွားဝယ်တဲ့မြင်းနီမြောက်ဖက်ကြီးရွာကကိုမျိုးထက်ခိုင်နဲ့ကိုဟိတ်ထက်ကျော်တို့ကို PDF လို့ဆွဆွဲပြီးဖမ်းသိမ်းသွားခဲ့ကြတယ်လို့သိရပါတယ်အခုဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းရှာတော့ကြီးရွာကနေအင်းတွေကိုစစ်ကောင်စီတပ်ကမေလ18ရက်နေ့ညနေပိုင်းကစပြီးတော့မီးရှို့ဖျက်ဆီးခဲ့ကြပါတယ်ရှာတော့ကြည့်ရမှာအင်ချီ200လောက်ရှိပြီနေအများပြမီးလောင်ကျွမ်းနိုင်ပြီးတော့အင်ချီဘလောက်လောင်ကျွမ်းနေဆိုတော့ကိုရောမသိရသေးပဲနဲ့မိခိုးတွေကိုပဲအဝေးကနေလှမ်းမြင်နေရတယ်လို့ဒေသခံကပြောပါတယ်ရှာတော့ကြည့်ရကစပီးရှောင်းဒေသခံတူကရုတ်တရက်ကြီးဆစ်ရှောင်းခဲ့ရတာဆိုတော့တော့စားတော့ဆရာဆန်စီတွေများများမပါခဲ့သလိုဝတ်ထည်လည်းမပါခဲ့ဘူးပါခဲ့တာတွေလည်းကုန်တော့မယ်အချင်းချင်းလှည့်စားနေကြရတယ်ရွာကလည်းမီးရှုံနေတယ်အရင်ကလည်းတခါရှုပ်ခံပြီးပြီးခုတော့မိခိုးတွေမြင်ရတဲ့လောက်ဆိုတော်တော်များနိုင်တယ်လို့ပြောပါတယ်ရှာတော့ကြည့်ရကဒေသခံပြည်သူတွေဟာစပေးရှင်းရှောင်းနေရတာ10ရက်လောက်ရှိနေပြီတော့မေ14ရက်ကလည်းတင်းရှောင်းရတော်တွေကိုစစ်ကောင်စီတပ်ကချက်လျင်တွေနဲ့ပြစ်ခတ်ခဲ့လို့ထပ်မံထွက်ပြေးတင်းရှောင်းနေကြပြီးစာဝန်ကြီးခက်ခဲရှိနေပါတယ်။ပြီးခဲ့တဲ့နေ2021ခုနှစ်ဒီဇင်ဘာလကလည်းရှာတော့ကြည့်ရကနေ10လုံးလောက်ကိုစစ်ကောင်စီတပ်တွေမိရှုဖျက်ဆီးခဲ့ပါသေးတယ်။စစ်ကောင်စီကကလေးမျိုးနဲ့တောင်ပိုင်းကိုအင်တာနက်နဲ့ဖုန်းလိုင်းတွေဖြတ်တောက်ထားပြီးတော့သတင်းအမှောင်ချထားတာဟာအခုဆိုရင်3လဝန်းကျင်ရှိနေပြီပဲဖြစ်ပါတယ်။နောက်ထပ်တစ်ပုဒ်ကတော့စကိုင်းတိုင်းမှာစစ်ကောင်စီတပ်တွေကအစိုးရစုံနီလာနေနဲ့အကြမ်းဖက်နေပြီးတော့အရေးပေါ်အခြေအနေဖြစ်လာတာကြောင့်လက်နက်ရိုက်ခါတွေအများဆုံးပန့်ပိုးပေးဖို့ NUG ကိုဒေသတွင် PDF တချို့နဲ့ Pride သမားတွေကတောင်းဆိုလိုက်ပါတယ်။စကိုင်းတိုင်းဟာစစ်ကောင်စီရဲ့အကြမ်းဖက်မှုတွေကိုစိုးစုံရင်ဆိုင်နေရတဲ့ဒေသဖြစ်ပြီးချိန်တစ်နှစ်ကျော်တိုက်ပွဲတွေဆက်တိုက်ဖြစ်ပွားခဲ့တာကြောင့်ဒေသတွင်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ပေးရှောင်ပြည်သူတွေဟာလက်နက်ရိုက်ခါမလုံလောက်တဲ့အခက်အခဲကြုံတွေ့နေရပါတယ်။အမျိုးသားညီညွတ်ရေးဆိုရအယူကြီးကစကိုင်းတိုင်းကိုထောက်ပို့တာတွေရှိပေမဲ့ခုခံစစ်အတွက်လုံလောက်တဲ့အခြေအနေမရှိသေးဘူးလို့သိရပါတယ်။လက်ရှိလိုအပ်ချက်တွေနဲ့ပတ်သက်ပြီးရင်းမှပင်ပို့သူရင်းအဖွဲ့ကောင်းဆောင်က
အခုလိုအနေနဲ့အန်ယူဂျီအထိဘလို့တောင်းဆိုခြင်းလဲဆိုရင်မြေပြင်မှာလည်းတကယ်လက်တွေ့တိုက်ပွဲတွေဖြစ်နေတယ်ဒါကလည်းပါဆက်ပြောမဟုတ်ပဲနဲ့လက်တွေ့တိုက်ပွဲတိုင်းမှာမှတ်တမ်းတင်တဲ့အချက်လက်တွေရှိနေတယ်အန်ယူဂျီကိုတောင်းဆိုခြင်းတာကအန်ယူဂျီအနေနဲ့ကျွန်တော်တို့ကိုလက်နှစ်ပိုင်းဆိုင်ရာအတွက်ဓာတ်ရိုက်ပတ်စံငွေကြေးထောက်ပို့စရာမလိုဘူးယော့ဒီမှာလက်နှစ်ဘလောက်ဓာတ်ရိုက်ချပေးတဲ့အနေအထားမျိုးတောင်းဆိုခြင်းလဲအကိုတို့အနေနဲ့ငွေချပေးမှာမဟုတ်ဘူးကိုတို့ငွေမလိုဘူးအကူရုပ်ဖွဲ့စီကစီးပွားရေးလှုပ်ရှားနေတာမဟုတ်ဘူးအာဏာရှင်ကိုတွန်းလှန်နေတဲ့အချိန်မှာလက်နက်ပဲအရေးကြီးတယ်အဲဒီတော့လက်နက်ပဲအကူရုပ်အနေနဲ့အညူကြီးကိုတောင်းဆိုခြင်းတယ်လို့ပြောပါတယ်စကိုင်းတိုင်းဒေသအတွင်းစစ်ဘေးရှောင်ပြည်သူရေးတွက်ဟာလည်းနေစဉ်ရထောက်ကြီးတုံ့မြင့်လာနေတာပါဒီစစ်ဘေးရှောင်တွေကိုကူညီဖို့ဒေသအတွင်းဘရက်ဖက်အဖွဲ့တွေနဲ့ပရဟိတသမားတွေကကြိုးစားနေပေမယ့်အမျိုးသားညီညွတ်ရေးဆွေးနွေးလောက်ခံမဟုတ်ရင်လူရှင်တွေရဲ့ယုံကြည်မှုကိုရဖို့ခက်ခဲတယ်လို့ခင်ဦးဒေသခံပရဟိတသမားတယောက်ကပြောပါတယ်ကုလသမဂ္ဂရဲ့ခံမှန်းချက်တွေအရမြန်မာနိုင်ငံတဝက်မှာစစ်ပေးစင်ပြည်သူတန်းနီးပါရှိပြီးအဲ့ဒီထဲမှာစကိုင်းတိုင်းအပါဝင်နောက်မြောက်တိုင်းစစ်ဒေသမှာစစ်ပေးရှောင်ရေးအတွက်အများဆုံးဖြစ်နေပါတယ်စစ်တကအာဏာသိမ်းခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလကစပြီးခုနှစ်ဧပြီ30ရက်နေ့ထိနိုင်ငံတဝက်နေရာပေါင်း296နေရာလောက်မှာစစ်ကောင်စီတပ်နဲ့လောက်ခံဖွဲ့စည်းတွေကမိရှို့လို့ပျက်စီးသွားတဲ့လူနေအိမ်ပေါင်းခမန်းကျေ11419လုံးရှိခဲ့ပြီဖြစ်ပါတယ်ဒီထဲမှာစကိုင်းတိုင်းကအင်ချီ9500ကျော်နဲ့အများဆုံးဖြစ်နေတယ်လို့data for မြန်မာအဖွဲ့ကထုတ်ပြန်ထားပါတယ်ဆက်လက်တင်ဆက်ပြီးမှာကတော့2022ခုနှစ်ပထမ3လပတ်ကာလအတွင်းမြန်မာနိုင်ငံတဝန်းမြို့မြို့မိုင်းနဲ့မပေါက်ကွဲသေးတဲ့ဆက်လက်နဲ့အကျဉ်းချံတွေကြောင့်အရက်သားထိခိုက်တဲ့ရသူနဲ့တေဆုံးသူစုစုပေါင်းရေးအတွက်အယောက်100အထိရှိလာခဲ့ပြီးတော့အဲ့ဒီထဲမှာကလေးငယ်ထိခိုက်တေဆုံးမှု38ယောက်နဲ့3ပုံ2ပုံအဖြစ်ပါဝင်နေတယ်လို့ကုလသမဂ္ဂကထုတ်ပြန်လိုက်ပါတယ်မြန်မာနိုင်ငံမှာပေါက်ကွဲသေးတဲ့ဆက်လက်နဲ့အကျဉ်းချံတွေဟာမြန်မာနိုင်ငံရဲ့ပြည်ပခါဖြစ်ပွားရာဒေသတွေမှာရှိတဲ့အရက်သားတွေရဲ့အသက်နဲ့ဘဝလုံးကြုံမှုတွေကိုဆက်လက်ချိန်ချောက်နေပါတယ်။လွန်ခဲ့တဲ့သတင်းနှစ်ပတ်အတွင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တွေမှာမြန်မာနိုင်ငံပေါက်ကွဲမှု၄ကျင်းရှိခဲ့တယ်လို့မိဖအဖွဲ့အစည်းတွေနဲ့ဒေသခံသတင်းအကြီးအကဲကပြောပါတယ်။နိုင်ငံတော်ဝန်ထိခိုက်သေဆုံးရသူအယောက်100ထဲမှာတော့ရှမ်းပြည်နယ်က68ယောက်နဲ့အများဆုံးဖြစ်နေပြီးကချင်ပြည်နယ်က12ယောက်ရခိုင်ပြည်နယ်က10ယောက်ပါဝင်နေခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲမြို့နယ်ပန်လင်းကျေးရွာကအသက်73နှစ်သားတယောက်ဟာမေလ5ရက်ကလက်ဖက်ချမ်းကနေအိမ်အပြင်မှာမြေမြုပ်မိုင်းနေမိပြီးတော့ဒဏ်ရာခဲ့တယ်လို့နံပါတ်2မြို့နယ်မန်ဆာလုံကျေးရွာအုပ်စုနာပိန်ကျေးရွာကအသက်26နှစ်ရွယ်မျိုးသားဟာလည်းမေလ9ရက်နေ့ကစိုက်ပျိုးချမ်းကနေအိမ်အပြင်လက်မှာမြေမြုပ်မိုင်းနေမိပြီးဒဏ်ရာအနာတရဖြစ်ခဲ့တယ်လို့ကုလသမဂ္ဂအစီရင်ခံစာမှာဖော်ပြပါတယ်။ထားပြင်ရခိုင်ပြည်နယ်အမ်းမြို့နယ်ဒါလက်ကျေးရွာကအသက်30ရွယ်အမျိုးသားနဲ့မင်းများမျိုးနဲ့ပန်းမြောင်ကြီးရောကအသက်68နှစ်အရွယ်အမျိုးသားတို့ဟာလည်းမေလ14ရက်နဲ့15ရက်နေ့တွေမှာမြေမြုပ်မိုင်းထိပ်ပြီးအသက်တေဆုံးခဲ့ကြတယ်လို့ဆိုပါရယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းထားခဲ့တဲ့ကာလဟာတစ်နှစ်ကျော်ကြာမြင့်လာခဲ့ပြီဖြစ်ပါတယ်ဒီကာလတွေအတွင်းနိုင်ငံရေးမတည်ငြိမ်မှုတွေနဲ့တူစီးပွားရေးလူမှုရေးကျန်းမာရေးစတဲ့ကဏ္ဍအသီးသီးမှာဖက်ဖက်ကနေကြာဆင်းနေကြတာပါဒါပြင်စစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေတိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေကြားမြေပြင်တိုက်ပွဲတွေဟာလည်းပြင်းထန်နေကြတာပါစစ်ကောင်စီတပ်တွေရအောင်ကျုပ်မိရှုဖြစ်စီတာကြောင့်ထွက်ပြေးတင်းရှောင်နေကြတဲ့ရဲသားပြည်သူတွေဟာတနည်းတခြားပို့ပို့တိုးပွားလာနေတယ်လို့နိုင်ငံတော်ကကုကံတော်လန့်စစ်ပွဲအရှိန်ဟာလည်းမြင့်တက်နေကြတာပဲဖြစ်ပါတယ်။နိုင်ငံရေးကျင်းသားများကကိုညီဆောင်ရှောက်ရေးတင် EPP ထုတ်ပြန်ကြရရ။တနည်းကျော်ကာလအတွင်းစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုကြောင့်ပြည်မဲ့ကြဆုံးပြည်သူ1844ယောက်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း13,913ယောက်ထိရှိလာခဲ့ပြီလို့ဆိုပါတယ်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီလက်အောက်ခံမြန်မာကြောင်မြင့်ရတနာရောင်းဝယ်ရေးလုပ်ငန်းမြန်မာပလဲထုတ်လို့ရင်းနဲ့ရောင်းဝယ်ရေးလုပ်ငန်းတို့ကဦးစီးကျင်းပတဲ့ကြောင်မြင့်ရတနာပြပွဲတွေမှာဝယ်ယူသူတွေကိုဝယ်ယူခြင်းကပေးချေခဲ့တဲ့တန်ဖိုးနှစ်ဆကိုနိုင်ငံတော်စီကိုပြန်လည်ပေးရောခိုင်းမှာဖြစ်ပြီးတော့ခိုးရပါပစ္စည်းလက်ခံမှုနဲ့အမှုဖွင့်မယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောဆိုလိုက်ပါတယ် NUG အစိုးရသင်ရန်ဇာတနဲ့သဘောပေါ်ဝင်ခြင်းထိန်းသိမ်းရေးဝန်ကြီးဌာနကမေလ18ရက်မနေ့ကရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်တာပဲဖြစ်ပါတယ်နိုင်ငံပိုင်ကြောင်မြင့်ရတနာလက်ဝယ်ရတနာပလဲအတွဲတွေကိုတင်ပြရောင်းချရမှာအဓိကတာဝန်ရှိတဲ့စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေကိုလည်းနိုင်ငံတော်ပိုင်ပစ္စည်းအလဲသုံးခုနဲ့အရေးယူမယ်လို့တတိပေးထားပါတယ်။ဒါအပြင်ရတနာပြပွဲတွေမှာတင်ပြရောင်းချတာဝယ်ယူရတဲ့လှုပ်ဆောင်ခဲ့တဲ့ပုဂ္ဂလိကကုမ္ပဏီတွေအယောင်ဆိုင်တွေကိုလည်းမှတ်တမ်းတင်ထားပြီးအမည်ပြည့်စင်ရင်သွင်းတာလုပ်ငန်းလုပ်ကန်ခွင့်ပိတ်သိမ်းတာတွေနဲ့အရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်။စစ်ကောင်စီကပြီးခဲ့တဲ့2021ခုနှစ်အာဏာသိမ်းပြီးချိန်ကတည်းကမလျော့ဩဇာအသုံးပြုပြီးတော့ကြောင်မြင့်ရတနာပြပွဲတွေနှစ်ကြိမ်ထပ်မံပြုလုပ်ပြီးစစ်တပ်ရံမုံဝင်အတွက်ရှာဖွေနေတာဖြစ်ပါတယ်။နောက်ပြီးပြည်သူတွေကိုအကြောင်းမဲ့ပြစ်ခတ်နေတဲ့တပ်ဖြတ်မှုတွေကျွလွန်နေတာမို့ပြပြသသားဆန့်ကျင်ကြဖို့ NUG အစိုးရပါဝင်နိုင်ငံတကာအတိုင်းအဝိုင်းကလည်းအချင်းချင်းတိုက်တွန်းထားတာဖြစ်ပါတယ်။
Let alone our energy, so yeah, the answer done, the Baba Pawinian Tainte when you turn out hope you like the EU Samuel Muriha. Sikonsi let her jump up, you do the Yetana Piabury, Yama Jami Yetana Yangway Lunga, Yama Pele Tolu in a Yangway Lunga Duga Jimbare, Yung Dwin Tita, Tinda Zipia, Yang Chadari, Alone, the Sima Pijone, the deep beat Havare. Another singer director along with two veggies of Tinshibare, Khonumthung Radio Sizagani, Department of Concept Alibare. Hello, Kusin Pian, Shulan Chamita, Wazi.